ချာဟိုင်ပူပေါင်းဆောင်ရွက်ရေးအဖွဲ့ SCO အစည်းအဝေးကိုတက်ရောက်ခဲ့တဲ့ NASA ကတူဥက္ကဋ္ဌဒုတိယပို့ချုပ်မှုကြီးစိုးဝင်းရဲ့တရုတ်ပြည်ခရီးစဉ်မှတဆယ်မြန်မာနိုင်ငံမှာရပ်တန့်နေတဲ့ဂုံတွယ်ရေးနဲ့တည်ငြိမ်ရေးကိုဖော်ဆောင်လာနိုင်မလားဆိုတဲ့အပေါ်နိုင်ငံရေးနဲ့စီးပွားရေးအတိုင်းဝန်ကြားတုံ့တမှုတွေရှိနေပါတယ်NASA ကတူဥက္ကဋ္ဌဒုတိယပို့ချုပ်မှုကြီးစိုးဝင်းဟာရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ SCO ရဲ့အင်းနီချင်းကောင်းမစ်ဆစ်ဆက်ဆံရေးနဲ့ပူပေါင်းဆောင်ရွက်မှုကော်မရှင်ဥက္ကဋ္ဌမစ်ဆစ်ချန်ရွေရွေနဲ့2024ခုနှစ်ဇူလိုင်9ရက်နေ့ကတရုတ်နိုင်ငံမှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။နှစ်ဖက်ကိုယ်စားလှယ်အဖွဲ့တွေ့ဆုံစဉ်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး900ကိုအခြေခံပြီးဆွေမျိုးပေါက်ဖော်ဆက်ဆံရေးကိုတိုးတက်အောင်ဆောင်ရွက်လျက်ရှိတဲ့အချိန်နဲ့နိုင်နိုင်ငံမိဖက်ဆက်ဆံရေးနဲ့ပတ်စုံမဟာပြူဟာများပူပေါင်းဆောင်ရွက်မှုတုံ့ပြန်ရေးတို့ကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။အလားတူနိုင်ငံနယ်စပ်တည်ငြိမ်အေရှန်ရေးနဲ့တက်ဆိုင်ရာစီမံကိန်းလုပ်ငန်းတွေအကောင့်ထဲဖို့ဆောင်ရွက်နိုင်ဖို့လုံခြုံရေးအပြည့်အဝရရှိရေးပူးပေါင်းဆောင်ရွက်သွားမယ့်အခြေအနေတွေတရားမဝင်နယ်စပ်ဖြတ်ကျော်မှုအွန်လိုင်းလောင်းစာပပောက်ရေးနဲ့မူရင်းဆေးဝါးကာကွယ်တားဆီးရေးဆိုင်ရာတွေဆွေးနွေးခဲ့ကြတယ်လို့တည်ရပါတယ်။လက်ရှိမှာလည်းရှမ်းပြည်နယ်မြောက်ပိုင်းမှာပလောင်ပြည်လူမျိုးရေးတပ်ဦး FSN နဲ့ TNN ကိုကန်တပ်ဖွဲ့ MNDA တို့ကတိုက်ပွဲတွေဖော်ဆောင်လျက်ရှိနေပြီးနယ်စပ်ကုံတွယ်ရေးတွေလည်းရပ်တန့်လျက်ရှိနေပါတယ်။ဒုတိယပို့ချုပ်မှုကြီးစိုးဝင်းရဲ့တရုတ်ပြည်ခရီးစဉ်ဟာရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ SCO အစည်းအဝေးတော်ရောက်ခြင်းဖြစ်ကြောင်းရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲအပေါ်တက်ရောက်မှုအများပြားမရှိနိုင်ဘူးလို့နိုင်ငံရေးတုံ့တတူတို့ကစီအန်အိုင်သတင်းဌာနကိုပြောပါတယ်။ကျွန်တော်တို့ဒီတော့မှအစည်းအဝေးခေါ်လို့ရှန်ဟိုင်းအဖွဲ့ဝင်မှုလို့အစည်းအဝေးတော်ဘတ်တယ်ကွန်တရီယောဦးမာဘွာဒန်မာထူရရကျွန်တော်တို့ထူရရကျွန်တော်တို့ဒီတိတိကျကျပတ်သွားပြောဆိုကြတယ်ပေါ့နော်။အဲ့ဒါပါဘူးဒီကဲဘာမှမဘူးတော့ရှစ်လာကြတယ်မရှိဘူးဘာပေါ်ဘူး what we did agreement ရတယ်သူကတော့မရှိတော့ဟိုခက်တယ်ဘာဒီဒီမရှိဘူးနော်NASA ကအနေဖြင့်တရုတ်မြန်မာနိုင်ငံကုံတွဲမှုတုံးမြင့်ဖော်ဆောင်ရေးကြိုးပမ်းဆောင်ရွက်မှုစီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုနဲ့ရင်းနှီးမြှုပ်နှံမှုတုံးမြင့်ဖော်ဆောင်ရေးတို့ကိုဆွေးနွေးခဲ့ကြပါတယ်။မြန်မာပြည်မတည်မငြိမ်ဖြစ်နေခြင်းကတရုတ်အတွက်အကျိုးအမြတ်ရနေတယ်လို့လီဆူမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီမှဥက္ကဋ္ဌဦးလီဘော်ရဲက CNI သတင်းဌာနကိုပြောပါတယ်။ဒီကနေ့ပြည်ရဲ့အကျိုးစီးပွားလည်းရှိအောင်သူ့ရဲ့အကျိုးစီးပွားလည်းမတည်ငြိမ်ရင်ကောင်းနေပြီဖြစ်မှာ။အမတင်ဒီကတော့ဟိုတောင်ပေါ့ကျောင်းနိုင်ငံမှာရှိတဲ့တက္ကသိုလ်တွေဆိုတော့တဘာဝစစ်တော်ကြီးကတော့အခုဆိုရင်မတူရင်ဒီမှာကားရည်တွေဒီမှာဝင်ပြီးပြီးခုပါထုတ်ဝင်အောင်လုပ်နေတယ်။ဒါကတော့သင်တော့နေတယ်။တင်းငွားရတာဒါကြီးကညဝီဆုံးမှုတိုင်းတော့ထောက်လို့မရတော့ဘူး။ဟောချင်းတွေကအားကြီးနေတော့လက်ရှိရှမ်းပြည်နယ်ပြောက်ပိုင်းမှာဖြစ်ပွားနေတဲ့လက်နက်ကင်ပြည်ပခါတွေကြောင့်တရုတ်မြန်မာနယ်စပ်ကုံတွယ်ရေးပြန်လည်လှုပ်ဆောင်မှုမဖြစ်နိုင်ဘူးလို့နယ်စပ်ကုံတွယ်ရေးလုပ်ငန်းရှင်တူကပြောပါတယ်။တရုတ်မြန်မာနယ်စပ်တချောင်းဖြစ်ပွားနေတဲ့လက်နက်ကင်ပြည်ပခါတွေကြောင့်နယ်စပ်ကုံတွယ်ရေးဟာရပ်တန့်လျက်ရှိနေသလိုဒေသခံပြည်သူအများစုဟာလည်းပေးလို့ရကိုထွက်ပြေးတိမ်းရှောင်လျက်ရှိနေပါတယ်။